နေသာသနာ1549ဘောဇာတက္ကရေ1369ဘာကောင်လာပြည့်ကျော်10ရက်မောကုံမြို့အနောက်ပိုင်းကတဲ့ရကျောင်းမြတ်စွာဘုရားဓမ္မယုံတော်ကတဲ့ရွက်ကြီးဤအနောက်ကျောင်းဆရာတော်ဘုရားကြီးနဲ့ကဘာအေးကျောင်းဆရာတော်ဘုရားကြီးတို့အားလည်းအုပ်စုကြပြင်းနောက်ပိုင်းကျောင်းတိုက်အတီးတီတို့၌ပရိသုံးစံပြောင်းမွေလျော်တော်မူကြလျက်ပရိယမတိပတ်သာသနာတော်ဝန်ပြတို့ကိုကြိုးစားမယုတ်ပွားများအားထုတ်တော်မူကြသည့်တန်ဃာတော်အရှင်သူမြတ်တို့၏ဘုံရိတ်၊ကံရိတ်၊မေတ္တာရိတ်၊ဩဝါဒရိတ်တို့ကိုခံယူဤကတည်းရခွဲကြည့်ဤယမိယပမြို့မိမြို့ပနာယကလူချင်းမဲ့အပေါင်းတို့အားဥဋ္ဌိတာပန်းစင်လျက်ဒိသဓမ္မဓမင်ပြည့်မြောက်၏အမှုဆောင်အပွဲများမှဘင်ယဝဇ္ဇလူငယ်မောင်မဲ့အပေါင်းတို့၏လုံအားဒါနကိုခံယူလျက်နှင်းစင်မပြည့်စည်ရင်ခြင်းပါပြုလောကထမအခြေမြောင်းဝါတွင်ကာလမောဂဝိပဒနာသစ္စာဓမ္မတပင်33ညအထူးတရားပွဲကြည့်ဤ3ရက်မြောက်သောယနေ့3ရက်မြောက်သောညအပေါ်၌ယနေ့ရဝေအတိတိမှတရားနာတရားထိုင်ကြွရောက်လာကြပေကုန်သောအမေယပညီကုံမောင်နှမဆွေတော်မျိုးတို့ယောဂီသုတော်စင်အပေါင်းတို့အားဘုန်းကြီးများကျေးဇူးဆက်ဟောကြားရမည်တရားကားတော်နိဒာနဝကသံယုတ်ပါဠိတော်ပဋိသသမုပ္ပါဒခန်းနဲ့သစ္စာသံယုတ်ပါဠိတော်ခန္ဓာဝကသံယုတ်ပါဠိတော်နဲ့မင်္ဂလတုတ်ပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်တော်မက္ကင်ကျင့်မြတ်ကံကြွေဖြတ်တရားတော်ဤတရားတော်ကြီးကိုမဟာကြသည်မီမနာကြကြသည်မီတရားပိုင်ရှင်ဖြစ်တော်မူသောသာဘိညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤဂုဏ်တော်ကိုအာယုံပြုပြီးတော့နမောတတ္တ၃ခြင်းဖြင့်ညီညာဖြားဖြာကတော်လိုက်ကြပါအောင်စုသမတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာဟောကျေးဇူးတော်ရှင်အဂ္ဂမဟာပန္တိတာမောဂုတ်ဆရာတော်ဘုရားကြီးဉာဏ်တော်ကိုဥထိပ်မှထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင့်ဆရာတော်ဘုရားကြီးရေတာတီကုန်းတော်မူခဲ့သောမူလနှစ်ဖြာလင်္ကာဆောင်ပုဂ္ဂိုလ်ဉာဏ်ဖြာပြရွတ်ပပူဇော်ပြီးတရားပွဲစလိုက်ကြရအောင်ဘလောမြတ်တတ်သောဣရိယာပုဖြင့်သိချမ်းသာသလိုထိုင်ပြီးဟောကြားလက်တန်သောတရားဓမ္မများကိုအာယုံတစ်ပါးစိတ်မသွာပဲဆက်လက်နာယူမှတ်သားနိုင်ကြပါပြီတို့အားလုံးယောဂိယပေါင်းသူတော်ကောင်းတို့အခုလိုခန္ဓာဉာဏ်ရောက်တရားတွေသစ္စာတရားတွေမင်္ဂလာတရားတော်တွေကိုနာယူမှတ်တာက
ကျင့်သုံးခွင့်ရတယ်ဆိုတာအတိတ်ကယောဂီတို့ဘုန်းကြီးတို့မှာအခုလောသာသနာတွင်တရားနဲ့တွေ့ပေရကျုံပေရသုံးပေရစေဆိုပြီးတကားလားဖြည့်ကျင့်ခဲ့တဲ့ပါရမီကုသိုလ်မျိုးစေ့တွေမရှိဘူးလားရှိတယ်လား အဲ့လိုပါရမီမျိုးစေ့တွေရှိတယ်လို့လည်းပဲအခုယောဂီတို့ဘုန်းကြီးတို့မှာတစ္စာတရားတွေနဲ့လာမတွေ့ရောက်လာတွေ့ရလားတွေ့ရပါဘူး။ဂါရင်တစ္စာတရားဆိုတာတခြားရောက်ကြောင်းလားနိဗ္ဗာန်ရောက်ကြောင်းလားရောက်ပါဘူး။ဒီဒါကြောင့်မလို့မင်္ဂလမင်္ဂလာဆိုတဲ့ဟဲ့ဒီမင်္ဂလာတရားတော်တွေထဲမှာလေလောကမှာမင္ဂလာအရှိဆုံးဟာ ဘယ်တရားတော်ဘာတော်လို့မေးရင်နိဗ္ဗာန်တည်းဟူသောမင်္ဂလာရှိတဲ့အရာတည်းတာလွန်မောမြတ်တဲ့မင်္ဂလာဆိုတာလောကမှာရှိကောရှိနိုင်ပါဦးမလားရှိပါပါဘုရား။ဒါဖြင့်နိဗ္ဗာန်ဒီသာလျှင်အမြတ်ဆုံးမင်္ဂလာပဲလို့မှတ်ရမယ်နော်။ဒါဖြင့်နိဗ္ဗာန်တည်းဟူသောမင်္ဂလာသည် လောကုတ္တရာမင္ဂလာလို့မှတ်သမ်းပါနိဗ္ဗာန်မင္ဂလာသည်ဒီလောကုတ္တရာမင္ဂလာပဲရှေ့လူကြီးသူမဆရာသမျောများသုံးမသွန်သင်ဩဝါဒပြတော်မူထားတဲ့အတိုင်းအနေတ္တမအသေးမြတ်မယ်ဆိုသလိုပေါ့လောကုတ္တရာမင္ဂလာအစစ်ကြီးဖြစ်တဲ့နိဗ္ဗာန်ကိုတကယ်လိုချင်ပါတယ် တကယ်ရခြင်းမရဲဆိုရင်ဖြင့်ယောဂီတို့ဘုန်းကြီးတို့မှာအနေအတိုင်းနဲ့ကျင့်စဉ်မိမိဘဝကိုမိမိလောကီလောကုတ္တရာပစ္စုပန်သန္တရာနှစ်ပြားသောအကျိုးစီးပွားတွေဖြစ်အောင်ကြိုးစားဆောင်ရွက်တတ်ဖို့မလိုလားလိုသလား။ဒါကြောင့်ဘုရားရှင်ကိုရောမြတ်ကအောင်မြင်တိုးတက်လိုတဲ့ ပတိရူပဒေတဝါတာဆိုတဲ့တင့်တင့်လျောက်ပတ်တဲ့အရဟအလုံးမတန်အရင်မကြည့်လားကြည့်သလား။ဒါကြောင့်မင်္ဂလသုတ်ပါလေပတိရူပဒေတဝါတောစပုတ်ဘေသကတပုံညတာအတ္တသမပတိတိစာ ဣတံမင်္ဂလမௌတ္တမံဗတ္တိရူပဒေတဝါသောစာတင့်တင့်လျောက်ပတ်သောအယမနေတထိုင်တတ်ဖို့လဲမလိုလားလိုသလား။ဒီလောကမှာအောင်မြင်သူတိုးတက်သူအောင်မြင်ခြင်းတိုက်ပုဂ္ဂိုလ်တိုင်းလောကီလောကုတ္တရနှစ်လီသောအောင်မြင်ခြင်းအထူးတရားတွေကို ရင်ဝယ်ပိုက်လို့လက်ဝယ်ပိုင်ပိုင်ရရှိလိုတဲ့ပုဂ္ဂိုလ်တွေဟာပတိရူပဒေတဝါသာဆိုတဲ့တင့်တင့်လျောက်ပတ်တဲ့အရာမှရွေးချယ်ပြီးတော့နေတိုင်းဓာတ်ဖို့မလိုလားလိုသလား။ဘိုင်းတာပြင်အရှင်မရရဲ့တင့်တင့်လျောက်ပတ်တဲ့အရာဆိုတာဘယ်လိုအရာမျိုးကိုပြောတာတော့လို့မင်းလို့ရှိရဲ့နေစဉ်နေစဉ် ကုသိုလ်ကောင်းမှုများများပြုနိုင်တဲ့အရာသည်ပတိရူပကြတဲ့အရာလို့မှတ်ပါ။မြမလိုပြောရရင်တင့်တင့်လျောက်ပတ်တဲ့အရာပြောပါရစေ။နောက်တစ်ချက်ကလောကီလောကုတ္တရာနှစ်လီသောပညာအကျိုးစီးပွားတွေပညာတရားတွေတိုးတက်ထွန်းကားတဲ့အရာဒီလည်းပဲ တင့်တင့်လျောက်ပတ်တဲ့အရာနှစ်ချက်ရှိပြီနော်တက်ကပါလဲကုသိုလ်နှစ်ကပါလဲပညာတက်ကနှစ်ကသုံးကဥစ္စာတဲ့သုံးကပါလဲလေဒါကြောင့်မလို့ပတိရူပဒေသဝါသာဆိုတဲ့ပါဠိကိုဘုန်းကြီးတို့ဆရာကြီးတကုံဥထွန်းမြင့်ကဘယ်လိုစပ်ပေးသလဲဆိုရင် ကုသိုလ်ပညာဥစ္စာရဖို့တရားဒေတာအမြဲနေတားတို့သမီးတို့ရရလားဒီလင်္ကာလေးရလားဆိုချင်သမ်းမှာပါတယ်လေ
ကုသိုလ်ပညာဥစ္စာရဖို့သိညာဒေတာအမြဲနေဟောကုသိုလ်ရဲ့ပညာရဲ့ဥစ္စာရဲ့ဟုတ်ရဲ့လားဒါဖြင့်ယောဂီတို့ဘုရားတို့မှာခိုင်ကုသိုလ်ဆိုတဲ့ဒီကောင်းမှုဘာဝနာလုပ်ငန်းနေလည်းပဲအခုလောက်ခွင့်မရဘူးလားရလားရတယ်အဲ့လိုကောင်းမှုကုသိုလ်လောက်ခွင့်ရတဲ့တဲ့က တို့မှာအခွင့်ရေးဘာတစ်ခုထပ်ရလဲလို့မေးလိုက်ပြန်လို့ရှိရင်အဲ့ဒီကုသိုလ်ကောင်းမှုအပေါ်လုတ်တဲ့နေရာမှာပညာတရားလေးနဲ့ပညာချွန်းလေးအုပ်ပြီးတော့မှကုသိုလ်ဆိုတဲ့ကံပေါ်မှာဉာဏ်ကလေးသိပြီးအလုံးလုတ်တတ်အောင်သင်ပေးပြောပြဟောပြနိုင်တဲ့ဆရာကောင်းတမန်ကောင်းတွေနဲ့လဲရောပြီးတော့ဘုန်းကြီးတို့အခုလာမကြုံဘူးလားကြုံနေရလားအေးဒါကြောင့်မလို့ ဘုရားရှိခိုးတော်မြတ်ကြီးကလည်းမနေ့ကတော့ဘုန်းကြီးတို့သာသနာတရားကာကြီးဖြစ်တဲ့ဓမ္မတပင်ဖြစ်မြောက်ရေးအပွဲအမှုဆောင်လူကြီးမင်းဖြစ်တဲ့အေးတကားကြီးဥက္ကမဝင်းတို့ဒေါ်သိန်းသိန်းတို့အဲမိသားစုတို့ရဲ့ဓမ္မဒါနပွဲမှာဆွမ်းအလှူတော်ပွဲကြီးမှာဘုန်းကြီးမနေ့ကပဲတမ္မပဒံ၄တွေ့ချင်တတ်စေဆိုပြီးတော့မှမင်္ဂလာတရားနဲ့အညီဘုန်းကြီးယေရှုဆက်ခဲ့တယ်အဲ့ဒီမင်္ဂလာတရားတော်တွ
၄ပါး အဲ့တော့နာမပဒံတရား၄ပါးရဲ့နာမ၃အချက်ကဘာလဲဆိုရင်အနုပ္ပါနနံကုသလနံဥပါဒာယဝယမောအနုပ္ပါနနံမဖြစ်ပေါ်သေးသောကုသလနံကုသိုလ်ကောင်းမှုတို့ကိုဥပါဒာယဖြစ်ပေါ်လာအောင်ဝယမောကြိုးစားရမယ်ယောဂီတို့ပေါ်ရအတိတ်တုန်းကလည်းပဲကုသိုလ်ကောင်းမှုတွေတော့မလုပ်ဘူးလားလုပ်ခဲ့လားမလုပ်ခဲ့ပါဘူးလုပ်ခဲ့ပါတယ်အတိတ်ကကုသိုလ်လုပ်ခဲ့ပါတယ်လုံးပင်လုံညာတော့လည်းပဲတစ္ဆာဉာဏ်တတ်အလင်းမြတ်အရှိတရားအမှန်တဘောကိုအမှန်တိုင်းသိနိုင်တဲ့ပညာဥဒ္ဒဘာတိဆိုတဲ့ပညာတရားတော့ယောဂီတို့ဘုန်းကြီးတို့ဝိနည်းမှာကိန်းကြရလားကုသိုလ်တော့လုပ်ခဲ့တယ်ပညာတော့မရှိခဲ့ဘူးဘာပညာလဲလို့မေးရင်ပညာဆိုတာဝေပန္နာပိုင်းခြားတာစိစစ်တာသုံးတတ်တာဆုံးဖြတ်တာဒါကိုပညာလို့ခေါ်တယ်နော်အဲ့တော့ပညာဆိုတဲ့နေရာမှာယောဂရုရဲ့နောက်တစ်ချက်မှအကြောင်းအကျိုးအကောင်းအဆိုးဟုတ်သည်မဟုတ်သည်မှန်သည်မမှန်သည်ကိုဝေပန်စိစစ်ပိုင်းခြားတတ်တာဒီဘာပါလဲပညာယောဂရုဘုန်းကြီးတို့အတိတ်ကလုပ်ခဲ့တာကလေခန္ဓာပေါ်ဉာဏ်ရောက်ပြီးလုပ်ခဲ့တာလားဉာဏ်မရောက်ပဲလုတ်ခဲ့တာလားဉာဏ်မရောက်ပဲလုတ်ခဲ့တာ။ဒါရင်ခန္ဓာဉာဏ်မရောက်တော့သစ္စာကိုသိခဲ့လားသိပါဘူး။သစ္စာမသိပဲလုတ်တဲ့အလုံးမှမများကောင်းကောင်းလုတ်မှလားယမ်းလုတ်မှလားယမ်းလုတ်တဲ့အလုံးမှန်သမျှအကျိုးတရားလားအကြောင်းတရားလားအကြောင်းတရားပါဘုရား။အောက်ဆွဲကြည့်ပါသစ္စာလဲသမုဒယသစ္စာဆိုတာချမ်းသာကြောင်းလားဆင်းရဲကြောင်းလားဘာမသိပဲလုတ်ခဲ့လို့လဲသစ္စာမသိတာကပြုလုပ်တာကဒါဖြင့်တိတိတိအပ်တဲ့တရားကိုမသိဘူးဆိုကြတဲ့ကပညာပါခဲ့လို့လားမပါခဲ့လို့လားဒါဖြင့်အတိတ်ကပညာမဲ့ခဲ့တဲ့အတွေ့အကြုံဒီကနေ့ခန္ဓာမတပါရနေကုသိုလ်ရဲ့အကျိုးပေးကြောင်းတော့သုကတိခန္ဓာမရဘူးလားပညာမပါပညာမဲ့ခဲ့တဲ့အတွေ့အကြုံမလို့ဟင်ပညာဓိကဗုဒ္ဓဘာသာမဖြစ်ခဲ့တဲ့အတွေ့ပညာဟိတ္တောလောကသမိန်တဲ့လောကသမိန်လောကကြီးတဲ့၌ပညာဟိပညာဧဝပညာသီတာလျင်တ္တောအမြတ်ဆုံးပဲပညာသီတာလျင်ဗာတယ်လေဒါဖြင့်ဒုက္ခကတိချုပ်ရင်းနဲ့နိဗ္ဗာန်ကိုဝန်းဆန်းကြတဲ့အရိယာသူတော်စွာအတိတိတို့ဟာလည်းခန္ဓာပေါ်ဗာရောက်လို့ဒါဖြင့်ဒုက္ခသစ္စာကိုဒုက္ခသစ္စာလို့သိတယ်ဆိုတာပုဂ္ဂိုလ်တတ္တဝါကသိတာလားဉာဏ်ကသိတာလားဉာဏ်ဆိုတာဘယ်သူလုံးပညာဒီကမှဉာဏ်ဆိုတာဘယ်သူလုံးပညာဆိုတာကကောင်းတယ်မကောင်းဘူးလို့ဝေဖန်စစ်စစ်ပိုင်ရှားတယ်ဟုတ်ရင်လားသို့တော့အတိတ်ကယောဂီတို့ဘုရားကိုလှုပ်တဲ့အလုပ်ကိုဩဒါဟာသမုဒိယသစ္စာကြီးပါလားပယ်ရမယ့်သစ္စာကြီးပါလားမပွားများကောင်းတဲ့သစ္စာကြီးပါလားလို့အမှန်တိုင်းအတိတ်ကသိခဲ့လားမသိခဲ့မသိအောင်ဘုရားပုံတာတော့မသိတဲ့အတွက်လဲဘာသစ္စာပွားခဲ့တာလဲ
ကျင့်ကျင့်ပွားခဲ့တာလားအကျင့်ကျင့်လားအကျင့်ကျင့်အပ္ပမထထပွားခဲ့လို့ပါတယ်တော့ဘလို့ပါဘသူကောင်းဆောင်ပွားခဲ့တာလဲသင်္ခါရသင်္ခါရဗနမျိုးရှိလဲသုံးမျိုးပါတယ်တော့ပုံညာပိသင်္ခါရအာနိစာပိသင်္ခါရဟုတ်ပြီသင်္ခါရဗနမျိုးတော့ပုံညာပိသင်္ခါရဆိုတာကကုသိုလ် အပုညာပိသင်္ခါရဆိုတာကအာနိစာပိသင်္ခါရဆိုတာကသမထာအာနိစာပိသင်္ခါရဆိုတာကသမထာဗနမျိုးလုတ်ခဲ့တုံးဆိုရင်စွန်းတော်တင်တဲ့ပန်ကတ်တဲ့နာရှင်ပြုသမီနာတာကကုသိုလ်ကာယသမီးစီဝါရေးနဲ့အချိန်ကုန်နေတာကအာကုသိုလ်ဟာယောဂါဖကံတရေစေကနဲ့ဗတိလေးစိတ်ဂုံတော်လေးပွားနေတာကသမထာဒါဖြင့် 3မျိုးလုံးအတိတ်ကမလုံလားလုတ်ခဲ့လားလုတ်ခဲ့တော့လဲလုတ်ခဲ့တဲ့အတိုင်းဒီမှာကျေးဇူးမပြူလားပြူလားကုသိုလ်ကကျေးဇူးပြုခဲ့တော့အခုခန္ဓာဘယ်နှပါးရဒုက္ခတိခန္ဓာလားသုခတိခန္ဓာလားအကြောင်းတရားလားအကျိုးတရားလားအခုရနေတာဘာသစ္စာလဲမြန်မာလူကြမ်းလိုက်စမ်းမအောင်ဆင်းရဲချိုးအမှန်လုတ်ခဲ့တော့ကချမ်းသာချမ်းသာဆင်းရဲချောင်းလား ငါလုတ်တဲ့အလုပ်ကြီးကသင်ရဲချောင်းမှလာလို့အမှန်ပညာမျက်လုံးရခဲ့ရလားဘယ်သူကဖုံးထားတာလဲသင်ရဲချောင်းပါဘုရားဒါကြောင့်မလို့တမှုတရေအညံ့နဲ့တမှုတရေတမှုရတ္တဆာ၌အညာနံမတိအောင်ဖုံးထားတာပဲလေပဲအဝိဇ္ဇာအဝိဇ္ဇာမိသမှုရတ္တဆာကိုအမှန်တိုင်းမတိအောင်ဖုံးထားတာဘယ်သူတို့သိနိုင်တဲ့ပညာမျက်လုံးပွင့်ပွင့်မရအောင်ကာကွယ်ထားတာလဲဘယ်သူတို့ မလေးအဝိဇ္ဇာတဲကြောက်ဆရာမကောင်းလားကောင်းလားအခုတော့ယောဂီတို့ဘုန်းကြီးတို့ဒီဘဝမှာလေအတိတ်ကသာသနံပုံညတေသနာပုံညဝန္တာဝလာပြီနော်အဘပုံညကရဟစီပကနိတုမဝိတယသာသနံပုံညတေသနာပုံညတေသနာအတိတ်ကကုသိုလ်ရှင်သောအနုဘောကြောင့်သာသနံ ဖယားရှင်ကိုတော်မြတ်ကြီးရဲ့အဆုံးအမတိဟုသောသစ္စာတရားနဲ့လာပြီးတော့တွေ့ခွင့်မရအောင်လာရလားဖြင့်သစ္စာတရားကိုနားနိုင်တယ်ဆိုတာကဘာနာပါမတော့ဉာဏပါမဘာနာပါမတော့အမေမွေးတော့ကပါလာတဲ့ကံကကျေးဇူးပြုလိုက်တဲ့ဟဲ့ဒီယောဂရဘုရားအခုမြင်နေရတဲ့နာကတော့ကံနာဘာနာတော့ဟောတိတိတိအတ္တကိုတိတာကဘာနာတော့ ဒါဖြင့်သစ္စာတရားကိုနာရင်ဘာနာနဲ့နာရမလဲဒါဖြင့်ကံနာနဲ့ဉာဏ်နာဘယ်ဟာကအမြင်ချဲ့တော့သစ္စာတရားကိုနာရင်ဘာနာနဲ့နာရမလဲဒါကြောင့်မလို့ဉာဏ်နာကြီးကြီးထားလို့ကျေးဇူးရှင်မဟုတ်ကိုစတော်ပြရမမေဦးလားမိတ်သလားဒါကြောင့်မလို့ကျေးဇူးရှင်မဟုတ်ကိုစတော်ပြရပြောတယ်လေသစ္စာတရားကိုနာရင်နာကြီးကြီးနဲ့နာပါတဲ့ဒါလည်းနာကြီးကြီးဆိုတာကဟဲ့ဒီနာယူပြောတာမဟုတ်ဘူး ဘယ်နာကိုပြောတာလဲသဗ္ဗအခုလိုတရားနာနေတယ်လဲယောဂရဓမ္မတာဝနာကုသိုလ်ကြီးမရအောင်လားရလားဟောအခုဘုန်းကြီးဟောနေတဲ့တရားကလည်းခန္ဓာပေါ်ဘာရောက်အောင်ဟောတာမရအောင်အဲ့တော့ခန္ဓာရှိအမှန်သိတယ်ဆိုသူများသိတာလားပညာကသိတာလားသိတာပါဗျာဒါဖြင့်ကုသိုလ်လည်းမရဘူးလားပညာလည်းမရဘူးလားဟောပြီးတော့ကလည်းလောကုတ္တရာဥစ္စာယရဏသူတော်ကောင်းဥစ္စာယရဏကြီးဖြစ်တဲ့သတ္တ တိလာတုတ္တသာကပညာခီရီဩတ္တပါဆိုတဲ့သူတော်ကောင်းယရဏဥစ္စာဘယ်နှပါးလဲခုနှပါးဟောကနေ့ယောဂီတို့နေ့တိုင်းနေ့တိုင်းလုပ်နေတဲ့ကုသိုလ်ကောင်းမှုနဲ့ပညာရှင်တော့သူတော်ကောင်းယရဏဥစ္စာခုနှပါးလဲမရဘူးလားရသလားရပါဘူးဒါကြောင့်ကုသိုလ်ရဲ့ပညာရဲ့ဥစ္စာရဲ့ပြောပါတယ်လေ ဒါကြောင့်ကုသိုလ်ပညာဥစ္စာရဖို့တင်ရာဒေတာအမြဲနေဒီဒေတာလောက်ကောင်းတာများယောဂီတို့ရေရှိနိုင်ပါဦးမလားဒါကြောင့်ကဘာပေါ်မှာမြန်မာပြည်ဟာအကောင်းဆုံးပဲကိုနေလို့အကောင်းဆုံးလို့ပြောတာမဟုတ်ပါဘူးဒါကြောင့်အကောင်းဆုံးလို့ပြောတာလဲကုသိုလ်လဲအများကြီးလုတ်ခွင့်ရရပါတယ်ကုသိုလ်လုတ်တာကတော့အမေရိကန်ရုရှားဂျပန်ဗမာနေနေကုသိုလ်ကတော့လုတ်ခွင့်မရအောင်လာရလား
Toto, Kanda, Nyan Yau, Sessa, Athenian, Heri, Lokotra, Nepan, Yau, Chong, Pinya, Tayagi, Adoni, Acha, Achado, Nanganima, Yavumia, Luerla. Not the Kayogi, Turo, Yerena, Osa, Kunaba, Tunyan, Nangama, Yavumia, Luerla. Agulu, Paya, Tadana, Choma, Yanina, no. Tajong, the Tunya, Machiba, ne, Toba, Boga, you, Chile. Toma Buddha ya, atika kudu punya alamatan negeri akhacaro. Atika dongar kudu parmi negara bono. Ero kudu parmi negeri itu, tu biasa kuramnya ti letepo. Ero biasa kuramnya ti letema tu kali. Oh, luda kan daro ya baye, tapi me terangsa. Apa sih dale? Terangsa apa sih kaya? Atika dongar lujin tanjin, pejin kanjin sura. Ludan began in Sude. The water lady, Tuma, Michigan. She got Ponya Kudu Kamu, Pope Sakata, Ponyata. She got Pure Nakamu, Michigan. Hello, Michigan, a Twejamalu. Oh, Agudu, a Jubi Lene, Joe Nido. Trausaga le Pipia. Nuga len nu, Yuega le Yue. Wega le Sue. Nu yue we swe ni de toba bota. Alu tong ye yan yan ga ni bi do ma. Te ye sia do. O lu su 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 ne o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  ne. Si ni de niya ma paritat 5 6000 bo aku lu do. Jap pin lu ka te lu. Taya na de paritat ji lu be. Khaya si ku do myan ji let tak ka le be. Taya na paritat ji ga le o o jwe jwe ne taya na ni de chi. Hari toba bota ji ga le. Tahun saya ni kan ni lama. Oh dah, mungkin pada waktu pensen terkukuku, pada hari ni malam ni sura, tu ka, tu kali thoka, kau kali kainan eh, ada garer hari mana tua tahun ni, kau ya lah, orang tua ni kajar aw, hujar aw, pekan sunjere buat mahu bu, tayar si guramnya si hujar eh, tayar buat pin ni lah, tayar buat pin lah, tayar buat pin ni lah. Kayasi Guramya Jide, Apna Inga Naya, Inga Shiyane, Pizone, Alumadan Chilin Piatan Lare, Nyaswa Piaye, Atan Doji, Pido Kayasi Guramya Ji, Alumadan, Tape Lazwa, the Ubri Yoseno, Era you, Tulin, Yele, Yelayayo, Oh, Puya Gemia, Mia Gemia, Tuya Gemia, Dolo, Autanza, and also Goso, Tranga, Turaga. Eh, the girl, the yawaji di ma, we out to Namu, Ludamu, oh, a good, the yawane, so no, not the yaname, so we don't ma, oh, Bama, my pigeon, the yaname, so Toba Boga, Tekili dah culun aji deh kajar. Tu ye ayu nama, apio apa amo cawe si deh. Hoko ye lah. Eri ni ayu mah, kau jadi tua tanya halu. Cuma lah, kajar malu. Kili dah, tek culun ni ayu lebe. Tiada tu tiada ni. Naya nai mule, kajar ni cawe jaga. Ada ya, nuta ya. Kili dah, atu apa? Eneria parapriya tinya, niya anu allah aje. Era itu kili itu, oh toba boda. Cutnya orang tadi dah kau ingat ni, jadi tuan tu ni sahaja hobi. Hobi itu beberapa niaya orang hobi le. Tapi kan dah kan cipta sura niaga. Tapi si dah kan dah benda baru. Acin cipta mana ba? Taya nasi naga. Taya thay nani dah hanga. Tu mahu ngah mahu taya nara. Tapi aku taya nara cahala nana yola. Tapi di mana yang nampak lulu yar la, cang daya cang la, cang daya aku cilai do, betul ne betul do. Tapi acu daya aku cilai do, kena benapa? Acin cilai do, bane ba? Cang sama cang ba po? Cang sama kong kong lagi do, betul ne betul do? Cang daya di china cang la, sini cang la. Tetapi sama juga, lalu lalu mana niya, kudo lalu, aku do lalu, teman dah lalu, cai dah lalu, bahasa apa? Cina jangan, saya jangan. Tapi ada tak saya jangan, cai cai lalu lalu, aku saya curi, cai cai, tidak lah, tidak lah.
အကြောင်းအကျောင်းဘာဖြစ်တာလဲဒါရင်အရာရာတိုင်းမှာယောဂီတွေချမ်းသာသိရဲ့နှစ်ဌာနဖြစ်ရတာလဲအလိုလိုလားအကြောင်းအကျိုးလားဒါရင်ခန္ဓာကိုယ်ထဲမှာတရားလေးထိုင်တရားလေးနာနေနဲ့ပုက္ကနဲ့ဧကနဲ့လုက္ကနဲ့ညင်ကနဲ့တောင်းကနဲ့တင်းကနဲ့ပေါ်လာရတာလဲအလိုလိုပေါ်လာတာလားအကြောင်းအကျိုးလားချီးမွမ်းကြရဲ့ခံရတာလဲချမ်းသာသိရဲ့ဒွန်တွဲနေတာလဲဩသားလိမ္မာသမီးလိမ္မာသားဆိုသမီးဆိုတွေနဲ့တွေ့နေရတာလဲလောကဓာတ်တရား၈ပါးနဲ့တွေ့ကြုံနေရတဲ့ဆိုတာတခြားကြောင့်လားအကြောင်းနဲ့အကျိုးလားအရာရာအကြောင်းအကျိုးကိုသင်ခြင်းပေးနိုင်ရင်အကြောင်းအကျိုးကိုသိတာသည်သစ္စယာပရိက္ခာဉာဏ်အကြောင်းအကျိုးကိုသိတာသည်ဘာဉာဏ်ဒါဖြင့်ဟာဒီတုပ္ပဗုဒ္ဓကြီးတရားသူရဖို့အတွက်မြတ်စွာဘုရားနံပါတ်၁ပေးလိုက်တဲ့ဉာဏ်ကဘာဉာဏ်လဲသစ္စယာပရိက္ခာဉာဏ်အဲ့ဒီသစ္စယာပရိက္ခာဆိုအကြောင်းတရားထဲမှာလေကုသိုလ်လည်းမပါဘူးလားအကုသိုလ်လေသမထလေအကြောင်းတရားဘယ်နှပါလဲအကြောင်းတရားဘယ်နှပါလဲဘာတွေတော့ကုသိုလ်ရဲ့အကြောင်းတရားဘယ်နှပါတော့အဲ့ဒီအကြောင်းတရား၃ပါးကိုယောဂရုပ်ဘုန်းကြီးတို့ကုသိုလ်လည်းလုပ်တယ်အကုသိုလ်လည်းလုပ်တယ်သမထလည်းလုပ်တယ်အဲ့ဒီအကြောင်းတရားတွေလုပ်ကြတော့ဟောကုသိုလ်တိဥတော်အကြောင်းတရားကကျေးဇူးပြုလိုက်တယ်ကုသိုလ်ရဲ့အထက်မှာအုပ်ချုပ်တာတာဘယ်သူတို့ជីជីជីဘယ်သူတို့ယောဂီတို့ရဲ့ဓမ္မဒုထောက်သောအဝိဇ္ဇာလက်ခွမောက်သောအမဲမှတ်တာယောဂီတို့ရဲ့ဒါပြန်ဟာဒီအမဲကန်လိုက်ရင်အဝိဇ္ဇာလို့သာအော်တာအော်ခွဲပြန်ဒါပြန်ဒုဒကဓမ္မတွေခေါင်းဆောင်တာကဘယ်သူတို့အဝိဇ္ဇာကခေါင်းဆောင်အဝိဇ္ဇာကခေါင်းဆောင်ပြီးတော့မှသူသင်္ခါရဆိုတဲ့အကြောင်းတရားတွေမလုံလားလွတ်ခဲ့လားခန္ဓာကြောင့်လားသိရဲ့ကြောင့်လားအခုသိရဲ့ကြောင့်လွတ်ခဲ့လို့ဘာအကျိုးပေါ်တာလဲသိရဲ့အကျိုးပေါ်တာဘာသစ္စာလဲဘာသစ္စာပွားခဲ့လို့သမုဒိယသစ္စာပုဂ္ဂိုလ်တရားလားဓမ္မလားအကျိုးဓမ္မလားအကြောင်းဓမ္မလားအကြောင်းဓမ္မအကြောင်းဘာပေါ်ဒါဖြင့်သုဘဗုဒ္ဓကြီးကိုအကြောင်းအကျိုးနဲ့မြတ်စွာဘုရားကမဟုတ်လားဟုတ်ပြီးတဲ့အခါကျတော့သမုဒိယသစ္စာဆိုတာအကောင်းသစ္စာလားအဆိုးသစ္စာလားအဲ့ဒီဒုက္ခသစ္စာကြီးရနေတာကောင်းသလားဒါဖြင့်မကောင်းသစ္စာကိုပွားခဲ့လို့မကောင်းချူခန္ဓာကြီးမရဘူးလားရလားဒါဖြင့်မကောင်းချောင်းလုတ်ခဲ့လို့မကောင်းချူရပြောပါရလေကုသိုလ်ကိုမကောင်းဘူးလို့ပြောတာလားအဝိဇ္ဇာကိုပြောတာလားအဝိဇ္ဇာအုပ်ချုပ်ပြီးလုတ်တဲ့အလုတ်မှန်တယ်များဘာသစ္စာလဲကောင်းတဲ့သစ္စာလားဆိုးတဲ့သစ္စာလားကောင်းတဲ့သစ္စာဆိုရင်မြတ်စွာဘုရားကလေပွားလို့ပြောမှာကောင်းတဲ့တစ္ဆာဆိုရင်အခုမကောင်းလို့ပေါ်ယောဂိတို့ရေသမုဒိယတာပဟာတဘောတဲ့သမုဒိယတာသမုဒိယတစ္ဆာဤပဟာတဘောပဲဆွံ့ရခြင်းကိစ္စရှိဤသမုဒိယတစ္ဆာကိုမြတ်စွာဘုရားကပါတယ်လေပယ်ရမယ်ဒါဖြင့်ဒုရကဓမ္မကမြန်မာစကားမြန်မာနာနဲ့ပြီးပြီးပြီးပြင်ပယ်ခြင်းရင်ဖျားရှိမှရင့်တယ်လို့မထင်နဲ့ရှာမရှိနဲ့ဖျားရှိမှပါတယ်တော့အော်ဒါရင့်များသွားလားမသိဘူး။ရိုင်းများသွားသလားမသိဘူး။ကြမ်းများသွားသလားဗျာ။စဉ်းစားပါ။စဉ်းစားပါရုပ်လို့။ဖျားရှိမှပုတ်တပုတ်တော့နဲ့သူတာကနည်းနည်းတောင်းတာကများများ။အတောင်းရမ်းနေမထူလားထူသလား။အဲ့ဒါကြောင့်မလို့ပြောတာပေါ့ရုပ်ပြတို့ရဲ့။ဖျားရှိမှပုတ်တပုတ်တော့နဲ့တောင်းတယ်။ဟုတ်လား။အဲ့တော့တောင်းပြီဆိုတော့ကကုသိုလ်ရဲ့ဘာရောများလဲ။အဲ့ဒီအလောကကောင်းတဲ့လို့လားမကောင်းတဲ့လို့လားကောင်းတယ်ဗျာချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲကြောင်းပါဘာသစ္စာလဲဆင်းရဲကြောင်းဟောအကြောင်းကဆင်းရဲကြောင်းအကျိုးကဆင်းရဲအကြောင်းအကျိုးကိုသစ္စာနဲ့လျော်ညင်စွာသိခွင့်မရဘူးလားဆင်းရဲအကြောင်းအကျိုးအကောင်းအဆုံးဒီတန်းသိခွင့်မရဘူးလားပြီးတဲ့အခါကျတော့ယောဂလူရှိနေတာကခန္ဓာဘယ်နှပါအချင်းရှုပ်တော့ဘာနဲ့ပါအခုတရားနာနဲ့ခန္ဓာကိုယ်ကပူရာအေးရာလွတ်တာညင်တာဖောက်ပြန်တာတွေမရှိဘူးလားဖောက်ပြန်တာကယုတ်ဖောက်ပြန်တာကဖောက်ပြန်မှန်သိလိုက်တာကသကလုံးကြောင်းလိုက်တာမှဖက်ကနဲ့ရားလာတာကရားမှန်သိလိုက်တာကရှင်းလာတာကရှင်းမှန်သိလိုက်တာကဟိုတရားနာနေတာငါလားယုတ်နဲ့နန်းလားသုံးပါဗုဒ္ဓလားယုတ်နဲ့နန်းလားဓာလာတာကရားမှန်သိလိုက်တာကရှင်းလာတာကရှင်းမှန်းသိလိုက်တာကဟုတ်ပါဘူးဗျာ။ဟိုတရားနာနေတာငါလားယုံနဲ့နန်းလား။ဟုတ်ပါဘူးဗျာ
သုဘဗုဒ္ဓလားယုံနဲ့နန်းလားယောက်ျားမိန်းမလားယုံနဲ့နန်းလားအဲ့တော့မြတ်စွာဘုရားကလေသုဘဗုဒ္ဓကိုခန္ဓာဘောဘာရောက်အောင်ဟောတာအခုယောဂီတို့ကလည်းဘုန်းကြီးကခန္ဓာဘောဘာရောက်အောင်ဟောတော့ဆိုရင်ကြောင်းကျိုးသိတယ်ဆိုတာတခြားလားပညာလားယုံနဲ့သိတာလဲပညာကြောင်းကျိုးသိတာလဲယုံနဲ့သိတာလဲအဲ့တော့ယောဂီတို့ယုံနဲ့ကိုသိတော့နာမရူပပရိစ္ဆေဒဉာဏ်ယုံနဲ့သိတော့ဗာဉာဏ်ယုံနဲ့ကိုသိတော့နာမရူပပရိစ္ဆေဒဉာဏ်အဲ့တော့တရားနာနေတဲ့ခန္ဓာကလည်းတည်နေတာလားဖြစ်ပြီးပြက်နေလားကဲဖြစ်ပြီးပြက်နေတာလေးကိုအမှန်တမ်းမြင်လိုက်တော့သက္ကနဲ့ပေါ်လာတာကဖြစ်တာအဲ့ဒီဘောလို့မရှိတာကရိတ်ကနဲ့ပေါ်လာတာကအဲ့ဒီဘောလို့မရှိတာကဝင်လေလေးဝင်လိုက်တဲ့အခါကျတော့ဩော်ဒါဝင်လေလေးပါလားတိုးတဲ့တဘောလေးပေါ်တာသိရင်အဖြစ်ကိုသိတာဝင်လေလေးကုန်သွားတော့တိုးတဲ့တဘောလေးရှိသေးလားမရှိဘူးလို့သိရင်ဒါဖြင့်ဘယ်ခန္ဓာလေးပေါ်လာပေါ်လာဘယ်ဓမ္မလေးပေါ်လာပေါ်လာစက္ကနဲ့ပေါ်ပြီးတာနဲ့ပြဲလှုပ်ကနဲ့ပေါ်ပြီးတာနဲ့ဖက်ကနဲ့ရားပြီးတာနဲ့ဒါဖြင့်တရားလေးနာနေခန္ဓာကိုယ်ကစက္ကနဲ့ဆိုတာကဖြစ်တာအဲ့တဘောလေးမရှိတာကဖက်ကနဲ့ပေါ်တာကအဲ့တဘောလေးမရှိတာကအဲ့ဒါကိုဘယ်သူကသိတာလဲဉာဏ်ဆိုတာတခြားလားပညာလားဟောဒါဖြင့်ယောဂီတို့ဖြစ်ပြမြင်တဲ့ပညာသည်ဝိပဿနာဉာဏ်ဖြစ်ပြမြင်တာသည်ဘာဉာဏ်ဆိုရင်ကြောင်းကျိုးသိတာလဲဉာဏ်ရောက်နံသိတဲ့ဉာဏ်ဖြစ်ပြမြင်တဲ့ဉာဏ်ဘယ်နည်းလဲဉာဏ်ဆိုတာတခြားလားပညာလားကြောင်းကျိုးသိတဲ့ပညာရောက်နံသိတဲ့ဖြစ်ပြမြင်တဲ့ကဘာမှာလှဲ့ကဘာမှာလှဲ့ရှာဒုဒကဓမ္မလေးကဘာမှာလှဲ့ရှာအဲ့ဒီမြမားဒီမှာပဲကောင်းကောင်းမွန်မွန်တွေ့နိုင်တယ်လို့ဆုံးဖြတ်ဒီတရားမျိုးကိုမြမားဒီမှာပဲကောင်းကောင်းမွန်မွန်ရနိုင်တယ်တပည့်ကြရဲ့လားဒီဒါဖြင့်မြမားဒီမှာယောဂတို့တခြားနေရာတွေလိုက်ရှာကြည့်အဲ့လိုစစ်စစ်မှန်မှန်တရားတွေတွေ့ဖို့လွယ်သေးရဲ့လားမလွယ်ပါဘူးပညာအစ်စ်ရမရနိုင်ပါဘူးဟုတ်လောကဓာတ်ပညာကတော့ရတာပေါ့ယောဂတို့လိုက်မမိဘူးအဲ့ဒါတွေကဟုတ်ရဲ့လားဟောကွန်ပျူတာတို့နျူကလ িয়ার တို့တို့မြန်မာနိုင်ငံလူတွေလိုက်မိသလားမထုတ်လုပ်နိုင်ပါဘူးသူတို့အလုံးမိပါတယ်ရုပ်ဝါဒီဘက်ကလောကဓာတ်ပညာကိုတစ်ဖက်ကန်းခတ်အောင်တတ်ပါတယ်ဟုတ်ရဲ့လားသေးသေးမွားမွားလေးတွေကိုအမျိုးစုံလုပ်နိုင်ပါတယ်ဉာဏ်ပညာကြီးကြပါတယ်ဒါပေမဲ့ तू နေတိုင်းနေနေတဲ့သူ့ရဲ့ခန္ဓာရဲ့ဖြစ်စဉ်ကြတော့ तू အမှန်တိုင်းသိရဲ့လားလောကုတ္တရာပညာမျက်လုံးမရှိဘူးလောကုတ္တရာပညာမျက်လုံးပေးနိုင်တဲ့ဆရာတွေလည်းမရှိဘူး။သဘောကျရဲ့လား။အခုတော့တို့နိုင်ငံမှာကျတော့လောကုတ္တရာပညာမျက်လုံးပေးနိုင်တဲ့ဆရာအသီးသီးတွေမရှိလားရှိသလား။ဆရာဆရာအသီးသီးဆိုဘုန်းကြီးတို့ကိုပြောတာမဟုတ်ဘူး။ကျေးဇူးရှင်မောဂုံဆရာဘုရားကြီးတို့မဟာစီဆရာတော်ဘုရားကြီးတို့ဝေဘူးဆရာဘုရားကြီးတို့စွန့်လွန်ဆရာတော်ဘုရားကြီးတို့ကိုဒီလိုအဓိပတိကျေးဇူးရှင်မဟာကန္နံဆရာတော်ဘုရားကြီးမင်းကွန်ဆရာတော်ဘုရားကြီးတို့လိုအဓိပတိကျေးဇူးရှင်ဆရာဘုရားကြီးတို့ကိုဥဋ္ဌိထားပြီးတော့မှပြောဆိုနေတယ်လို့ဆုံးဖြတ်ပါနော်။ကောင်းပြီ။အဲ့လိုကျေးဇူးရှင်ဆရာဆရာတော်မှအသီးသီးတွေကလည်းယောဂီတို့ပုံကြီးတို့ကိုလေလောကုတ္တရာအမွေပညာတွေမပေးဘူးလားပေးလား။ဒါဖြင့်ဒီဘဝမှာယောဂီတို့ကုသိုလ်လည်းမရဘူးလား။လောကုတ္တရာပညာအမှုအမြတ်ဆုံးနဲ့မရဘူးလားလောကီပညာသည်တဘဝသနတ်သာသို့တော်လည်းသားတို့သမီးတို့ရေအဲ့ဒီလောကီပညာမတတ်လို့ရှိရင်လည်းပဲဥစ္စာယရဏတိုးတက်ကြီးပွားအောင်လုပ်နိုင်မလားဥစ္စာယရဏမွဲပြာ6နေရင်လည်းတရားသူရဖို့လွယ်မလားတရားနာနိုင်ဖို့လွယ်မလားအေးအေးစစ်တရားနာနိုင်ဖို့မလွယ်ဘူးနော်တစ်နေ့လုံးမှတစ်နေ့သာအလွတ်မတန်ဆင်းရဲတဲ့ပုဂ္ဂိုလ်တွေတရားရဖို့မလွယ်ဘူးနော်အခုသုဘဗုဒ္ဓကအလွန်ကြုံတောင်းကြုံခဲ့သွားတောင်းစာရင်ကနေတခြားနဲ့တွေ့တာလားတရားပွဲနဲ့တွေ့တာလားဘသူဟောတဲ့တရားတော့ဘယ်ပေါ်ညာရောက်အောင်ဟောတဲ့တရားတခြားတရားလားတစ္ဆာတရားလားတစ္ဆာတရားဟောလားသူ့မှာကြောင်းကျိုးသိတဲ့ပညာလည်းမရဘူးလားယုံ nant သိတဲ့ပညာလည်းဖြစ်ပြဉာဏ်ပညာလည်းဉာဏ်ပညာဘယ်မျိုးရတော့သုံးမျိုးရပြီဗျာအဲ့တော့တရားနာနေခြင်းအပြင်ဓမ္မတဝနာကုသိုလ်လည်းမရဘူးလားဝေပန်ပိုင်းခြားနေခြင်းအပြင်ခန္ဓာအရှိပြည့်ညာသိမဲ့နဲ့ကိုက်တော့ပညာလည်းမရဘူးလားကုသိုလ်လည်းရပညာလည်းအဲ့ဒီမှာဖြစ်ပျက်ကုန်မြင်ဖြစ်ပျက်ကုန်မုတ်ဖြစ်ပျက်ကုန်သုံးလိုက်တော့ဩဖောက်ပြန်တာကယုတ်ဖောက်ပြန်မှန်းသိလိုက်တာကအဲ့တော့ယုံနံကိုယုံနံပဲလို့ပိုင်ပိုင်နိုင်နိုင်သိလိုက်တော့ပူရာအေးရလွတ်တဲ့ညင်တာတောက်နာတင်တာအထယ်လားသဘောလေးလား
Ada tebal ni, bot tebal ni, dia dua orang minyak itu. Ngan ada, ngan cene, ngan awal ni sudah jujur bawa umlah. Tapi, bola ada, pula ira tebal ni. Tiada siapa, kau kau lah, tiada siapa lah. Tiada lu, bateri ya le, tegaya dia. Tiada lu, bateri ya. Tapi, sing ni pula yang le, tegaya. Awal ni yang le, sing ni yang le, nara yang le. Eri pola ada, tegaya gua ngapu dia lu jualai, ajuman lah, ajumala. Pula ga, tegaya, pula ga. Ngapura lo yulai daga, pura ga. Ngapura lo yulai daga, sekaya ne, dini ne ba. Kudola, akudola. Oh, kena ba, ba me yau lo. Tapi taru temiru jingeng mana mari ga. Tiyali naik, tiyali tay, ima. Oh, tiyana tiyana tay, lungan li lungan yang kena gua daga. Pai nara bobo, gongai da bobo, cina kai da kera, aw na yara bermali pola pola. Kecuali popyana la. Pahyana ngala kandala. Pahyana itu, pahyana belu ti lagi. Ngah cuma dia lagi tu, yu laba omla. Badi di sana le. Kandabo bayau lo. Nyata cala pinyala. Kudu le meyaula. Pinyala meyaula. Tadi le mepiula. Di laut kau net ni amnya siri labia. Bocaya la. Tapi kudu ye pinyai. Semino. Aido yoga ini, pahpian nabi lu tilai jo badai di sini. Aduh pahpian ni dia lihat, sekarang pahpian ni tiada lah, tiada lah. Tiada lagi ni lagi jo kain dia ni lagi sura yu juba omla. Badai di piu, sadra badai piu, ha, badai piu le. Kau ni ada yang orang itu le, awak nak malay naya de, cina siapa malay, yang ni selalu nataya de, aku lepas suai kangkang ni selalu biro taya nanti jatuh dali, malay kau ni hoya dale, tadi luera de, ada aku malay je me sabi ad taya nara turut senyam senyam pagi lepas tik kami, hari pola de taya kali ale yoguri, piye de, piye biruan de, piye dua dala, satu dala, satu ni tidak de, piye de sura ayu juba omla. Badi di sana le, oh, badi di sana le, oh, tapi, kecuali dah nama le, oh, tiada le, tanya, tanya ni kacau, nara, an nara itu pesu, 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 suh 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 kan ni lah, wira nara tiada lah, cinta yang tiada mana lah, tapi, doka wira nara ni kat sini ni, nara cina kat, tetap lah le kacau, ni ni cina le tu boleh, papa melau lah, oh, tapi. Tukar wirnaga yo lili, tukar wirnaga sadu lili. Tukar wirnaga yo lili, tukar wirnaga sadu lili. Tukar wirnaga yo lili, sadu nida. Tujuan la, eh lagu tukar wirnaga buat tukar ti de. Tukar wirnaga sadu dalari bu, mati, mati de kacau. Wirnali ka terol lili telle tetadu ya. Tukar wirnaga le sadu le pole polaya, ho guma wirnaga kumi tuan luca lagi. Bawirna itu nara, doka wirna, kumi, wirna kumi lo lupa, wirna kumi yang sebi tu je lah, wirna kumi yang mana tu, wirna kumi doka wirna ni ya, bawirna asadu lah le, ada aku tu dia lah, mesti lo doka wirna kumi lo tu kan jual itu, kumi tiap lo jual, badai di lo, ose dah badai, badai di lo, asadu lah le aku tiru lah, mesti lo lah. Tapi asadu dah mati ya, baru di cuma. Oh asadu dah di sini lagi, baru di sini. Asadu dah di sini dah lah, tiada bela. Tiada di sini lagi, baru di piu, sahaja di piu. Ada, ikannya muka kena cikannya, cilai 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 cilai, cilai tu boleh lah. Tepatnya tetap belu, sini lagi, baru di sini. Tapi tepatnya, tepatnya budam. Tiada, ayat mina, tumia mina la kurai, kain kurai mina yogyo, tanda ya wisi kesal la saya lom la. Kacau mula tanda ya wisi kesal bayo, mati ulah tiada la. Kalau cipta dah dekai mien, teri benda ni okey mula. Kedua bayo tiada le. Kalau teri ni wisi kesal serat cahala kiri tala. Kalau kiri tala naya bate sal le. Sila makili dalam ayat batasa, cipta kah batasa, tiada niaga, tiada kili dari kah,
ကျွန်တော်တို့ရရဲ့ချုပ်ရညညတညာကသစ္စာပဲနဲ့ချက်ပါလေ။ဟောအဲ့ဒီမှာသုဗ္ဗဗုဒ္ဓနာဂတရားနာညာကခန္ဓာ၄ရင်းနဲ့မတ္တရရဲ့နဲ့ဖြစ်ပြမြင်မှုသုတ်သစ္စာ၄ချက်စိုက်လဲစိုက်ရောသောတာပန်တည်တာ။ဒါတည်တာလေ။အဲ့လိုသောတာပန်လူလူချင်းသုဗ္ဗဗုဒ္ဓသောတာပန်တည်လိုက်တော့လေ။အမလေ ဖြစ်ကြောင်းဖြစ်ခဲ့ဖြစ်နေတဲ့အခါကျအဘုဒ္ဓံဝတ္တဣစရိယံဝတ္တဖြစ်နေတဲ့အခါကျတော့လေတရားမေးရဲ့ပန္တုကပလာတင်းလာတယ်။အဲ့တော့တရားမေးရဲ့ပန္တုကပလာတင်းတယ်ဆိုတာကအရင်ဤသက်နေတဲ့သောဘာမွေရလို့ဖြစ်နေတဲ့ဟဲ့ဒီထိုင်ကုန်ကလေတင်းခံတယ်။အရင်လိုဤမတော်ဘူး။အဲ့ဒါပြောတာနော်။အဲ့ဒါတရားမေးရဲ့ပန္တုကပလာတင်းတယ်ဆိုတာဒီလိုမျိုးအကျင့်စရဏတွေသိအားကောင်းပြန်ရင်လည်းပ
biang le le. Biro turo gong le. So ma turo gong le ye. Di turo gong ye na di le go. Lo chan tap yam me. A ye ke le po la bi so biang ye le be. Tan tu ke bla ya. Tin la re. Tam yu ke ta be no. Any matter, whatever, to tell me a particular time, but those are like Chile, Lubima, Toba Boga, Lunuji, Toraban Tirago, Minero, ha, ha, people would say, Oh, Bala, a man, 2 years after Yago, Hoko Hona Bamala, Tigo Dija Bamala, to tell me, I, so Zanjin at the Kajara, Bonayam, Bamido, Sena, Sena, Bido, Toba Boga, Twitter at Kajara, ha, I think, Nulaga, you well, look. Totally, but you don't sound too poor. Toba Budaga, Toba Budaga, Jan John Light. Ah, come here, and where like that I learned. Many towns are the Avala. Totally, but you don't sound too poor. Ah, Toba Budaga, same so, Babu, same so, Babu, but look in your night, Ale, Chow Ju, Nuyara, Ale, Chow Ju, Round up here, Ale. How did I take a new love that Chowdia local Julia Yara, boy? I think I drowned out of the Muella of the Chowdia local of Muella. Oh, but do you mind? I didn't know. Ayaya, Chala, Chowna, Chula. Eddie Mare, Nizama, Kamiana, Chokutari, Labia, Pakistan, Otolovaria, Kamian, Nunida, Kanagule, a compagadi on the Chosiku Maria. Oh, hope you get your own, Nabido. Happily, Kamia, Townsan and Muella, and Kamiago, swim with you and a lady, the guy that been. Nizama. ခင်ဗျားနဲ့ကျုံနဲ့တချိန်တခါမှတော့မမြင်ဘူးပဲနဲ့ညာအော်ခင်ဗျားကကျုံအောင်အနူရောကလည်းကြောက်အောင်ကူပေးဦးမယ်ရှင်ငွေရတနာတွေလည်းအပြည့်စုံပေးဦးမယ်ဆိုတော့အိုးခင်ဗျားနဲ့ကျုံနဲ့တခါမှခြေစုကခြေစုသာမရှိဘူးနော်တဲ့ခင်ဗျားတို့ကျုပ်ဘာမှမလုပ်ပေးဘူးတဲ့အဲ့တော့ကျုပ်ကိုလည်းပဲအခုမှခင်ဗျားမြင်ဘူးလားခင်ဗျားတို့လည်းကျုပ်ကအခုမှတခါပဲမြင်ဘူးသေးတာတဲ့အဲ့တော့အသင်နဲ့
ne tait pi do ma tabaw kaung ni wa jae la ai di lo tapi myo ko a myo tami de po tapi tha do tami de po tapi tha ta kha ma ma twei bu bae ne nya la ba lai ba le be tai chin lo tapi ta tha do ko si ga a khwin ye ta khu khu lo chin ni bu so da thong ja lai do tabaw jae la ai do a myo ta de ga le be ai di yoga da tha la bi so a me da ma ta tha yi ne ya mae bya ถ้าမျိုးကြတော့ကုန်းကုန်းခန်းခန်းဟုတ်ပါရဲ့လားဒါကြောင့်မလို့ကြည့်ပါလားအမေအသေးနှလုံးအောင်ပါတယ်လေဟမ်ဒါနဲ့ခွဲပေးဆိုရင်အောင်ပါတယ်လေခွဲပေးလိုက်အောင်မယ်တဲ့အဲ့လောက်ထိအယူထားကြတာဒါကြောင့်မလို့အိုးသမီးတို့မှတ်တာတာတိတ်တဘောကောင်းရင်အော်သူငါနဲ့တကမှမမြင်ဘူးနဲ့တိတ်တဘောကောင်းနေပြီငါ့ကိုညာတော့မယ်သူတိတ်တဘောကောင်းနေပြီငါ့ကိုပါတယ်လေညာလှဲ့ပြီးတော့မှယောဂရုအခွင့်အရေးတွေတောင်း
ละพี่ไตสกาเปียวตะลောက်ตะบอปอกตั๋วบีเลยหอดมะล่ะเลกาละพี่ไตปูตรีทาတော့งากาละพี่ไตพี่เนาะตั๋วบีปาตั๋วบีล่ะไส้ตาจะอ้านาดูก็တော့ค้าปามเลยล่ะเปลี่ยนทาโหมาจี้จ้ะโหมาจี้ฮะตะกาเด้เว้ยฮะခင်ဗျာသုံးတဲ့ကားမမြင်ဘူးဒါအခွင့်အရေးတစ်ခုကိုလိုချင်လို့နေလိုက်မယ်ပြော့ပါတော့ဒီလိုပါတဲ့တခြားတော့မဟုတ်ပါဘူးတဲ့ခင်ဗျာလေဟိုဖယားကိုလေဖယားမဟုတ်ဘူးလို့ပြောကြုံလေးပါပဲတဲ့ပါတယ်ဖယားကိုဖယားမဟုတ်ဘူးလို့ပြောပြီးတော့လေတရားကိုတရားမဟုတ်ဘူးလို့ပြောပါကြည့်စမ်း
ဘာလဲလဲဘုရားဟောလိုက်တဲ့သစ္စာ၄ပါးမြတ်တရားသည်နိဗ္ဗာန်ရောက်ဆုံးတရားမဟုတ်ဘူးလို့ခင်ဗျားပြောတယ်ဘုရားရဲ့တပည့်သားတန်ဃာတွေသည်အတုအယောင်နေလို့ခင်ဗျားပါဇက်ကပြောတယ်အဲ့လိုဗုဒ္ဓတ္တအဝဏ္ဏဘာတတိဓမ္မတ္တအဝဏ္ဏဘာတတိသံဃတ္တအဝဏ္ဏဘာတတိဘုရားတရားတန်ဃာယရဏမြတ်သုံးပါးကအဝဏ္ဏကျေးဇူးမဲ့ကဲ့ရဲ့တဲ့စကားကိုခင်ဗျားပြောနိုင်ရင်အနာရောကလည်းအကုန်လုံးပြောင်းအောင်ကုပေးမယ်ရွှေငွေယရနာကိုလည်းလဲတစ်စိတိုင်းနဲ့ဥစ္စာပစ္စည်းတွေလည်းပေးမယ်လို့ဘုရားပြောလိုက်တော့ခမရဘလို့လူတော့ခမရချုပ်ကိုလူမွဲအောင်မေ့သလားအေးပေါ်လေးခမရတို့ရဲ့အမြင်ကတော့ဒုက္ခောက်နဲ့အလူနဲ့ခွတ်ဆုပ်နဲ့ဆိုတော့လူမွဲလို့ထင်မှာပေါ့ကျုပ်လူမွဲမဟုတ်ဘူးကျုပ်လူချမ်းသာကျုပ်လူမွဲမဟုတ်ဘူးဟောကျုပ်မလေးဖယားစိတ်ကိုတော်မြတ်ကြီးဟောကြတဲ့တရားကိုပူပူနွေ့နွေ့အခုမှနာခဲ့ရလို့ရှင်ထဲမှာငြိမ်းအေးနေလို့ရှိတယ်။ဖယားမတရာတရားမတရာတန်ဃာမတရာကျွန်ုပ်မှာကိုးကွယ်ကြာမရှိဘူး။ဒါကြောင့်ကျွန်ုပ်မှာသူတော်ကောင်းယရနာတွေအပြည့်ရှိတယ်။ဘာတွေအပြည့်ရှိ။အဲ့ဒီသူတော်ကောင်းယရနာဆိုတာက၁ဖယားတရားတန်ဃာယရနာမြတ်သုံးပါးအပေါ်မှာမမေ့မေ့တော့ယုံကြည်သောအရိယာတို့ရဲ့တရား။ဘာလဲ။ဒီလေသူဖယားအပေါ်မှာမယုံကြည်ဘူးလား။သောဘဗုဒ္ဓသံဃာပုဂ္ဂိုလ်လားသောတာပန်လားသောတာပန်ဒီပုထုဇဉ်လားအရိယလားဆိုရင်သူ့ရဲ့တရားတရားယုံကြည်ချက်ဒီအရိယတရားဘာတရားလဲပုထုဇဉ်နဲ့တူမလားပုထုဇဉ်ကသူ့အကျိုက်သူ့အလိုက်ကိုစောင့်နေလို့ရှိရင်သိချင်ညိုတာပဲသူနဲ့သဗ္ဗနံတင့်နေလို့သူနဲ့အစိမ်ပြေနေလို့ရှိရင်အမလေးသူသာချင်ညိုလို့ရတယ်ဖိုးသူတော်ကနေယဟန္တာဖြစ်တယ်သူသာချင်ညိုနေလို့ကတော့လေဖိုးသူတော်ကနေပါဖြစ်သူသာမကြည်ညိုလို့ကတော့လေဖိုးသူတော်ယဟန္တာလည်းပဲဖိုးသူတော်လောက်ကိုပြောရမှာဝင်မနေဘူးအဲ့ဒါဘုသူရဲ့ဇယိုက်လဲပုရုဇဉ်ရဲ့ဇယိုက်ဘုသူရဲ့ဇယိုက်လဲလောကီအစုတ်လူတို့နှုတ်မဟုတ်လဲပြောဟုတ်လဲပြောဟမ်အလကားနေဘယ်ဘုန်းကြီးအကြောင်းဝေပန်ရမလဲဟောဘယ်အကြောင်းအကြောင်းဝေပန်ရမလဲဘုသူအကြောင်းပြောရမလဲများတော့ပြန်ပုသူစီရဲ့နှုတ်ကထွက်တယ်တည်းများကောင်းတာနဲ့ဆိုတာဘယ်ဟာများတော့ကိုယ်အကြောင်းနဲ့သူများအကြောင်းဘယ်ဟာကများတော့အာနာပါတဲ့ဓကမာကြီးတွေဟုတ်ကောဟုတ်ရဲ့လားနောက်ကဓကမာကြီးတွေအပြင်ကယောဂီအမျိုးသမီးတွေဟောဟုတ်ပါတယ်တဲ့စဉ်းစားကြဟင်များတော့အပြင်ကပြောလိုက်ပြီဟေးဆိုလို့ရှိရင်သူများအကြောင်းကြည့်တယ်သူများအကြောင်းများပြောရမယ်ဆိုလို့ရှိရင်အမလေးပြန်မာတာလဖက်တုံးနဲ့ခက်ခံတာပြန်မာသလိုပြန်မာသလိုပြန်မာနောက်အိမ်ကြီးရလဲပြန်မာနောက်အိမ်ကြီးရလဲဟင်ဟုတ်ကောဟုတ်ရဲ့လားအဲ့ဒါအတင်းနဲ့အင်းနဲ့ပါလို့ဒါဂဲဒီတိုင်းစကားမပြောနဲ့ငါမပြန်စေချင်ရင်ဘာလို့မှလဲအေးလာခဲ့ဆိုတော့တကားတဲ့ပါလို့သုံးဆိုလဲကကြတော့ပြန်မဲ့ဧည့်သည်ကတေကအောက်ကထိုင်ဟာအိရှင်ကတေကတက်ကထိုင်ပြီးတဲ့ကတည်းကသပင်းလေးထားရချပေးဘာလုံးမယ်တော့မသိဘူးဘာလုံးမှာတော့ဟောတန်းရှာပြီးတော့အပြင်ဆွဲလွတ်ပြစ်လိုက်တာပေါ့ဘာလို့ဖြစ်တာလဲပါဇက်ကအတင်းနဲ့သူ့လက်ကလည်းသူများအသက်ကိုသာအမလေးကာယကံလဲကျွလွန်ဝစီကံလဲကျွလွန်ဟမ်ကိုကိုကိုထိုင်ရကောင်းမှမသိဘူးအဲ့ဒါဘသူရဲ့ဇယိုက်လဲပုထုဇဉ်ရဲ့ဇယိုက်ဒါကြောင့်ပုထုဇဉ်ကမဟုတ်လဲပြောဟုတ်လဲပြောလောကီအစုတ်လူတို့နှုတ်မဟုတ်လဲပြောဟုတ်လဲပြောဘသူဝေဖန်ရမလဲလာခဲ့စိုက်တာလာခဲ့တို့ကြိုက်လားကိုတမင်းကိုသားကိုပဇတ်နဲ့အပယ်ချအောင်လုပ်နေတာလောကရှိမရှိအဲ့ဒီမှာတို့သားတွေသမီးတွေအမေအဖညီကိုမမအဖိုးအဖွားတွေပါမပါဟာဖုန်းကြီးလက်ကနောက်ကျသွားတယ်ပါတယ်လားမပါပါဘူးမလေးဒါတွေကသူတော်ကောင်းတွေသူများအကြောင်းမပြောဘူးဟုတ်ရလားနောက်ကမှတ်တာသူများအကြောင်းပြောရမယ်ဆိုလို့ရှိရင်လေဟောစာလေးချိန်တာနှစ်ဖူးမှရေးရေးထားဟုတ်လားသူများအကြောင်းမကောင်းပြောတင်ကောလူကောင်းဟုတ်ရဲ့လားဆိုပါတယ်လေနောက်တစ်ခွန်းလောက်နောက်တစ်ခွန်းလောက်သုတမ်းပါဦးသူများအကြောင်းမကောင်းပြောတင်ကောလူကောင်းဟုတ်ရဲ့လားအဲ့ဒီမှာသာနှမျိုးကတ်တာသူများအကြောင်းမကောင်းပြောငါကောလူကောင်းဟုတ်ရဲ့လားအဲ့ဒါသာကငါတစ်ချက်သူများအကြောင်းမကောင်းပြောတင်ကောလူကောင်းဟုတ်ရဲ့လားကတစ်ချက်ငါနဲ့တင်နဲ့ပြောင်းပြီးတော့မှနှစ်ရွက်လောက်ကတ်တာသပွဲပေါ်တင်တာဒါသပွဲလဲအဲ့ခံတဲ့သပွဲအဲ့ဒါအဲ့ခံတဲ့သပွဲမှာကထဟုတ်ရလားစကားပြောတော့မှဆိုအဲ့ဒီတော့အရင်ငုံကများအကြောင်းပြောဦးမလားအဲ့ဒါ
ပြောခြင်းနဲ့စိတ်ကလေးတစ်ခါပေါ်လာစာတစ်ချက်ကြည့်လိုက်ဩပြောခြင်းနဲ့စိတ်ကလေးပါလားအဲဒါပြောခြင်းနဲ့စိတ်ကလေးကကုသိုလ်လားအကုသိုလ်လားအတင်းနဲ့ခြင်းနဲ့စိတ်ကအကုသိုလ်အဲ့ဒါမစရိယကလာလာလေအဲ့တော့ဟုတ်တာအတင်းနဲ့ခြင်းနဲ့စိတ်ကလေးကိုရှုနိုင်တာနဲ့ကုမှာပါရတော့ဒါပြီအတင်းနဲ့ခြင်းကတစ်ချက်ရှုတဲ့ညာငါ အတင်းနဲ့ချင်တဲ့စိတ်ကလေးကိုရှုနိုင်တာနဲ့ကိုယ်မှာပါရတော့ဒါပြီအတင်းနဲ့ချင်တာကတစ်ချက်ရှုတဲ့ညာငါအတင်းနဲ့ချင်တာကအပြဲရှုတဲ့ညာငါဒါဆိုဒုဒကမာကြီးတွေဘာမှလုပ်နေတဲ့အတင်းနဲ့ချင်တဲ့စိတ်သာရှုတော့တာမျက်မြန်တီမှာဗျာဒါပြီတော့တနေ့ကိုဘယ်နဲ့ချိန်လောက်ပေါ်အားရောနာစဉ်းစားဗျာဟမ်အတင်းနဲ့တာအမျိုးသားနဲ့အမျိုးသမီးဗျာများတို့နတ်ဖူးဘယ်နဲ့ဟမ်မချင်တာဘူး
ော်မတရားမပြောနဲ့မချိုက်ဘူးဘာလို့မချိုက်လဲဖဲနဲ့ဗျာသူတို့ချီညိုမှဟာဒီဘုန်းကြီးတို့ကတီဆိုရတာဟုတ်ရဲ့လားဒါကြောင့်တကားချီညိုတော့ချီတူတယ်တကားချီညိုတော့ချီလေဥက္ကမဝင်ဘုန်းကြီးချီညိုလိုက်တာနဲ့ဘုန်းကြီးဒီစီကြွားပြီးတော့မှတရားဟောပြရတာဒါကြောင့်တကားချီညိုတော့ချီတူတယ်တကမာကြီးတွေချီတော့ဖုံဖုံဘာဖုံမွေးမလဲဗျာဖုံဖုံဘာစားမလဲဗျာအမလေးတကားတဲ့နှုတ်ခမ်းကိုတီကိုဒါကြောင့်တကားချီညိုတော့ချီတူတယ်တကမာချီညိုတော့အဲ့တော့ကိုယ့်ရဲ့ကျေးဇူးရှင်ကိုယ့်ကိုတလောက်ဒီသုံးနေကုန်းနဲ့ချက်ပြုတ်တူတန်းနေတဲ့ပုဂ္ဂိုလ်ကိုအတင်းနဲ့တယ်လို့ပြောတော့ဆိုင်ပါဘူးအဲ့တော့တို့တကမာကြီးတွေကိုအတင်းနဲ့တယ်လို့ပြောတော့ဟောတို့အမျိုးသားတွေကတော့မနှောက်လားနဲ့လားတကမာကြီးတွေအတင်းနဲ့ရတရက်ကွက်လုံးစားလဲကုန်တာဟောတကားတွေအတင်းနဲ့တဲ့အခါနဘေးဆိုင်ကွာနားထောက်ကြည့်အီရန်ကဘယ်လိုကွာအီရက်ကဘယ်လိုကွာအမေရိကန်ကဘယ်လိုကွာရုရှားကဘယ်လိုကွာအောင်မဲကဘာကဘဲမနေ့ကသူပြန်လာတာကြာအမျိုးသားတွေအတင်းနဲ့တော့တကဘာလုံးကုန်အမျိုးသမီးတွေအတင်းနဲ့တော့တရက်ွက်လုံးကုန်ဘသူအတင်းနဲ့ပူတန်တယ်လေရောချီရောဟင်အဲဟိုမှာကြည့်လိုက်ကျုပ်ကအထင်မသိနဲ့ကျုပ်မှာသရာတရားမရှိတယ်လို့သူမပြောလားပြောလားပြီးတော့အရိယာတွေရဲ့သီလဟာကျိုးပါအောင်မလားအခုယောဂီတို့လည်းပဲရှိစမ်းအခုမှန်ကန်တဲ့တရားတွေနာကွက်ရတော့အကြောင်းကျိုးလည်းတီးကွင်းရတယ်ဩဒီတရားတွေနာရင်တို့တကယ်ဒီတရားသာအားထုတ်ရင်တို့လည်းသောတာပန်ပြီးမှာပဲလို့မယုံကြည်လားယုံကြည်လားယုံကြည်တာကသတ္တယုံကြည်တာကခုနကတရားနာကနေတိလမယူလားတိလသတ္တတိလအခုတရားနာနေတခြားလားတစ္ဆာတရားလားအကြောင်းအကျိုးလည်းမပါဘူးလားယုံနံလဲဖြစ်ပြက်လဲဒါပြီးကြောင်းကျိုးယုံနံဖြစ်ပြက်ပြီးတဲ့ဉာဏ်ပဉ္ဉဏ်လဲသုံးဉာဏ်အဲ့ဒီဉာဏ်သုံးဉာဏ်ရဲ့ကိုယ်စလဲဒီတခြားလားပညာလားဟောဒါပြီးပညာလည်းမရဘူးလားဒါပြီးသတ္တတိလာသုတာတဲ့ပြောပါရလေခိတာလဲဝင်နေထွက်တယ်ဟုတ်လားအချင်းချင်းသူတော်ကောင်းအလုတ်ကိုလုံနေပြီအရက်ထဲကျတော့မှတောက်မယ်စားမယ်မူးမယ်ယူးမယ်ပြန်လုပ်ရင်ဖျားကိုစော်ကားတာနဲ့မတူဘူးလားဖျားကိုစော်ကားတာနဲ့မတူဘူးလားဒါကြောင့်အမျိုးသားများဘုန်းကြီးမေတ္တာရပါတယ်ကိုသူတော်ကောင်းအလုတ်ကိုလုံနေတဲ့အချိန်ကလေးမှာသူတော်ကောင်းလို့ကိုယ့်ကိုသတ်မှတ်ထားရင်မတိလို့မိုက်မားကြတဲ့တောက်စားမူးရစ်ပျော်ပါနေတဲ့အပြောအပအမောအစွာအတောက်အစားတွေကိုလေရှော့နိုင်တယ်များရှော့ပါလို့ဘုန်းကြီးလေးစားစွာပဲတိုက်တုံမရသေးဘူး။သဘောကျရဲ့လား။ဟာတရားနာလိုက်အရက်တောင်းလိုက်တရားနာလိုက်လိန်လိုက်တရားနိုင်လိုက်ချစ်လိုက်ဆိုလို့ရှိရင်ယောဂီတို့တရားနာရချိုးတော့နတ်ပါမလား။အဲ့တော့ဘေးကဝေပါမလို့ဒါလတရားသမားဒါလဥတ္တန္တတပည့်ဟောကိုအချိုးမကျလိုက်တာနဲ့တရားသမားနဲ့တရားတော်တွားပြီးတော့မထိခိုက်လားထိခိုက်သလား။ဒါကြောင့်ကရသမားသူများတက်ကိုပို့တော့အနေထိုင်လဲကောင်းရမယ်သင်ရှင်းရမယ်ပေါ့ဟုတ်ရဲ့လားဒါကြောင့်တောက်လိုက်စားလိုက်တရားနာလိုက်တောက်လိုက်စားလိုက်တရားနာလိုက်ဆိုရင်တရားတော်ကိုစော်ကားနေတာနဲ့အတူတူပဲအဲ့တော့ဒုသကဓမ္မတွေအဲ့လိုတရားတော်ကိုစော်ကားတဲ့အထက်မပါရလေအောင်ဟိရီဟိရီဘာလဲလဲဟိရီမကောင်းတဲ့အမှုကိုလှုပ်လိုက်ရမှာကိုဘာဖြစ်ရမလဲဆက်ရမယ်ဘာလို့ရမလဲဟောဆက်မကောင်းတဲ့အမှုကိုဆက်ကြည့်လေဘုဖရားဖရားမဟုတ်ဘူးတရားတရားမဟုတ်တန်ငါတန်ငါမဟုတ်ဘူးလို့ပြောလိုက်ရမှာတွေကိုသူ့ဝင်ထဲမှာဘာဖြစ်နေလဲဆက်နေတယ်။အိုးအတင်ဒီလောက်ပြောတာကကျွန်တော်နားဆက်လာပါပြီတဲ့တုပ္ပဗုဒ္ဓကစိတ္တံတတ္တာတိလာသုတ္တသာကပညာဟိရီပြီးတော့နောက်ဆုံးတစ်ချက်ကဘာလဲဩတ္တပတဲ့ဩတ္တပဆိုချက်အာကုတ္တအမှုရဲရဲလွတ်လိုက်ရမှာကိုချက်ကုတ္တအမှုကြီးစွန့်လွတ်လိုက်ရမှာကိုချက်ကုတ္တောကိုမလုံလိုက်ရမှာကြောက်အကုတ္တောကိုပြုမိလာမှာကိုကြောက်ကြောက်တာကဟုတ်တတ်ပါ
ကိုမကောင်းတာလောက်တာကိုကြံစီပြောဆိုလိုက်တာကိုသူများချားမာတယ်သူများတိသွားမာတယ်ကိုရှယ်ဆက်တာကဟိတယ်ကြောက်တာကဟောတာပါတဲ့သဘောကျရဲ့လားဒါကြောင့်သူတော်ကောင်းရတနာဘယ်နှပါးလဲကျုပ်ကိုလူမွဲအောင်မေးလို့လားတဲ့ကျုပ်မှသူတော်ကောင်းရတနာခုနှစ်ပါးတော့ဥစ္စာအပြည့်ဖရာကပေးပြီလားတဲ့သူတော်ကောင်းဥစ္စာဘယ်နှပါးလဲခုနှစ်ပါးဘယ်သူကပေးတာလဲတော့ ကျုပ်ရင်တဲ့အသေးထဲမှာသူတော်ကောင်းရတနာဥစ္စာခုနှစ်ပါးရှိပြီလားခမညာကျုပ်ကိုလာပြီးတော့ဖျားရောက်မနေနဲ့ခမညာကိုကျုပ်အရင်ကလည်းဒီမျိုးမှာတခါမှမတွေ့ဘူးအေကန္နခမညာဘယ်လိုလူမျိုးလဲဆိုပြီးတော့မှတက္ကရာလည်းပဲဟင်ပုတ်ပါဗုဒ္ဓကလည်းလက်ဖြောက်သိလိုက်တာဖြောက်ဆိုလက်ဖြောက်လည်းသိလဲသိလိုက်ရောအောင်းမယ်ပုံနာရုပ်ပျောက်တရားရုပ်ကြီးပေါ်လာအရိယာတွေလက်ဖြောက်သိရင်ဟာဆောင်လာတဲ
ဟုတ်တယ်လေသူ့ကိုလာလိမ့်နဲ့တရားမင်းမို့လို့ပါတဲ့တော့ဩသခင်လေးအသင်ကချက်ကိုသိအထင်သေးတာကိုအထင်သေးတာမဟုတ်ပါဘူးတဲ့ကြီးညိုလွန်းလို့ပါတဲ့ပါတယ်လေကြီးညိုလွန်းလို့အတိတ်ရတရားနဲ့သူတော်ကောင်းယရနာတွေကိုလာပြီးတော့မှအကျွန်ုပ်ကြီးညိုလွန်းလို့လာပြီးတော့စံတတ်တာပါဆိုတော့တရားမင်းကလက်ရာရဲ့သုံးပတ်လှည့်ပြီးတော့မှဥတော်တယ်ဗျာတရားမင်းကလက်ရာရဲ့သုံးပတ်လှည့်ပြီးတော့မလုပ်တာလေဒါဖြင့်ဖြစ်ပြက်မဲ့ကြိုက်တဲ့ပုဂ္ဂိုလ်ကိုဘသူကပူဇော်နေတာလဲဖယားကလည်းမနေ့ကဟောတယ်လို့ဆိုတာရုမခေါ်ဘူးလားဒါဖြင့်တရားမင်းကလည်းတာရုခေါ်တယ်တရားမင်းကလည်းပဲပူဇော်တယ်ဖယားကလည်းတာရုခေါ်တယ်အဲ့တော့ဖယားနဲ့တရားမင်းတို့ရဲ့ပူဇော်ချင်းမြောက်ချင်းကိုခံယူခြင်းနဲ့ဆိုရင်ယောဂီတို့ဘုန်းကြီးတို့ခန္ဓာပေါ်ဗာရောက်အောင်လုပ်ရမယ်ဒါဖြင့်ခန္ဓာပေါ်ညာရောက်ခြင်းအကြောင်းအရာအချက်ကဘယ်နှချက်လဲ၃ချက်ကုသိုလ်ရမယ့်အရာမှာနေပညာတိုးမယ့်အရာမှာနေဥစ္စာရမယ့်အရာမှာနေဟောအချက်ဘယ်နှချက်လဲဒါကြောင့်ကုသိုလ်ပညာဥစ္စာရဖို့တင်ညာဒေတာအမြင်နေရှိကတင်ချိုးပြုခဲ့ဘူးတဲ့ကောင်းမှုအထူးရှိပါစေမိမိကိုယ်ကိုကောင်းအောင်သိလို့မတိမ်စေနဲ့စောက်တီလေဩစာကိုပိသဆံရေးမျော်တွေးသုံးချက်ပြီအဲ့ဒါမှဗုဒ္ဓဝါဒကပ္ပမင်္ဂလာသွေရှင်းရလားသဘောပါချရလားခဏိပြောလိုက်တဲ့ဂါတာတစ်ခုတည်းကတပါဒပဲဘုန်းကြီးပြီးသွားတယ်ဟုတ်လားတပါဒလေပฏิရူပဒေတာဝါသောသပါဠိတစ်လုံးနဲ့ကိုဘုန်းကြီးဟောသွားတာခန္ဓာပေါ်ဗာရောက်အောင်ဟောတာလေအဲ့တော့ဒီပါဠိတစ်လုံးနဲ့တကယ်အသုံးချရတယ်ခန္ဓာပေါ်ညာရောက်တခြားသိမလားသစ္စာသိမလားဒါကြောင့်ခန္ဓာဖြစ်ပြဘာတစ္စာသိတဲ့ညာကသိသွားတဲ့ဒိဋ္ဌိသုံးမျိုးနဲ့ဝိသိကိစ္ဆာကသမုဒိယရဲ့ချုပ်ရခြင်းရတရားကအဲ့တော့တစ္စာဆိုင်တော့ကုသိုလ်လည်းမရဘူးလားပညာလည်းမရဘူးလားသူတော်ကောင်းဥစ္စာယရနာ9ပါးလည်းမပြည့်စုံဘူးလားကုသိုလ်ရဲ့ပညာရဲ့ဥစ္စာရဲ့တဘဝသာတဏ္ဍာမဟုတ်တတန္တရာလုံးဆိုင်ငြိမ့်အေးတဲ့သူတော်ကောင်းဥစ္စာကြီးပေးလိုက်တာရှင်းမလားဒီလိုရနိုင်တဲ့အရာမျိုးကိုရွေးချယ်ပြီးနေရင်တို့ဒီဘဝသောတာပန်တည်မယ်လို့ဆုံးမြတ်ချက်ချသာဓုခေါ်